ဒီဘက်ကတော့ကြောက်တုံးနေရကြောက်ခဲနေဒီတိုင်းနေနော်ဟုတ်တယ်ဒီလိုအဝိုင်းနေမြစ်ကြီးနာအမြစ်ကြီးနာအလားကဲဖိတ်တဲ့ရေချောင်းအခုဆိုရင်တော့ဒါဖျားလဲဖိုးဝိုက်ဆိုတော့ဘာလဲလက်ဦးလေးတူးပဲကျွန်တော်ဟိုဝါတီဆဲဝကျန်ဝါတီဆဲဝကျန်ဟုတ်ပါတယ်တစ်နေ့ဆက်တိုင်းပဲကျွန်တော်အရှိန်ပါလားမိုနီကန်ထရီဗီလေ့ဆိုရဲဒါဆက်လောက်ဆိုင်နေပေါ့နော်ဟုတ်ပါတယ်ကျွန်တော်ဝင်ပြီးတော့ဘာရရမလဲဘလို့ရိုးရဆက်ဆက်ရအောင်လဲဆိုတော့ဝင်ကြည့်မှဖြစ်ပါတယ်ဆိုင်ရတယ်ရမ်းလာပါအပင်လေးနေဟုတ်တယ်ဘာထိုင်လဲဟမ်အမေခဏလောက်မှားကြည့်လို့စာပြဘိုင်းနဲ့လောက်ထားတယ်။ဟုတ်ကဲ့။ဟုတ်ကဲ့ကျေးဇူးပါ။အော်ဒါကချင်ရွာစားတော့။အဲ့ဒါဆိုဒီစာပြတပွဲပြီးပါ။ဆက်ပြပါမယ်။စက်သားနဲ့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 ပြောအေးအေးလေးပါမှား။ဘာလို့နေရစာပြရမလဲတပွဲ။နေတော့စာပြရအောင်။ Okay စာပြရအောင်။ဆောဒါတော့ကီဝီဆိုတာတော့ဟုတ်ကဲ့။အားလည်းနေရပါလား။အဲ့တရားပဲအဲ့ဒါအဲ့ဒါကျွန်တော်စတော်ဘယ်ရီစတော်ဘယ်ရီစတော်ဘယ်ရီဆိုရတာဟုတ်တယ်ဘာ smoothie smoothie oh yeah ah strawberry smoothie yes strawberry ဆိုတာကျ kiwi ဟာအေးစာပြေမသိဘူးခဏကသူပြောရတာပေါ့နော်ပါတယ်ပါဝင်တဲ့ပစ္စည်းပြောရတာဒါပေမဲ့မသိဘူးနော်ကိုစိတ်ဝင်စားဖို့ကောင်းတယ်ဘာပဲမဲ့တော့သူပြောတော့ပြောပါကျွန်တော်တိတ်ပြောတယ်ဟိုမရှင်းလိုက်လို့အဲသူပြောတဲ့ဘောင်ပစ္စည်းတွေကျွန်တော်တစ်ခါမှမသိရဘူးအဲဘာကြီးပါလဲဆိုတော့ကျွန်တော်ခဏနေရောက်လာမှာပဲပြည့်တဲ့ကြီးပျောက်ဒီမှာပန်းတော့ပန်းလေးရပန်းမေးကြရယ好了哦好了好的好好好好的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 ဘာလဲပြောနေမင်းအနေနဲ့ရှူစားကြတယ်အချင်းအချင်းဟုတ်မင်းအနေနဲ့ရှူဟဲ့နော်ငွေလိုက်ဟုတ်ပါလို့တော့တော့စားကောင်းမဲ့ပုံပေါ့နော်ဆက်မဲ့ပုံလည်းပေါ့အခုအချိန်နဲ့ကွက်တီးတယ်နော်အခုငါစားကြနေတဲ့အရာသားနဲ့ကွက်တီးပါလာအောင်လည်းဒီပကံနှလုံးကလည်းပို့ပေးရတယ်ဒါပဲဒါပဲတဲ့စားတော့ဟုတ်တက်လောက်ရပါလားကျွန်တော်တို့တစ်ခွက်လောက်လောက်ရလောက်ရပါအဲ့တော့ကြည်ပြီးမင်းကလောက်လိုက်ကြည်လားလောက်လို့လိုက်ထဲတိုင်းနဲ့ဟာဟော
ย้ายแท้เนาะอ๋อโลจิล่ะอันนั้นนี่ตลอดซ้าจริงดิกินเน่ซ้าไปใหญ่กว่านี้อยู่อ่ะฮะ Thank you อ่ะชื่อตัวแกอู้สวยเลยนะซ้าเพียวเนาะถ้าเจตานี่ลูกอ่ะซ้าเพียวนี่ใหญ่นานนี่ก็เลยว่าม้วยเนี่ยเนาะอาจิล่ะทําไมเนเน่สับไปบ่ปอกซ้าบ่ถ้ากระชินยูยะอซ้าซ่าဖြစ်တယ်ซ้าเพียวนี่ยัดมาบิซ่าจิไล่บ่าวมั้ยจะตาลิเนี่ยไปไต่ซ่าบ่าวทีนี้ช่วยนะอืมอ๋อมันทิ้งมีเนี่ยมั้ยเนาะก้อนน่ะชินซ่าเลยเออควานได้ด้วยป่ะยูยาซ่าซ่าได้ด้วยเนาะอืมยูยาซ่าซ่ายูได้ยูยาซ่าซ่าได้แล้วซุงนักงานนี่มาแจงแน่นี่อ่ะไม่ได้อืมงาอย่างนั้นเลยมาแล้วตาลีเนี่ย nice ตะคว้านี่ว่ะแท้ตาเนี่ยอืมเอากว่าครับเออเนี่ยเยอะเอาล่ะพอตัวเนี่ยอวยเมียละมาอยู่เนาะฮะอัศลีปี่ว่ะคว้าสิเออเราต้องละซาเปียซาอูบ่าบ่าดิพาดีเนี่ยตู้ซาจ้องเอ็งมากวดดิเนาะซาดิซาดิซาเปียซาเปียเซนเนี่ยแหละล่ะเออတော်တော်လေးတခုမှာဒီနေ့ထိုင်သားနေတော့ဦးလေးနေမှာတော့ကကချင်းပြီးနေအငွေးတက်လေးရပါတော့တိုင်းနေလေးအေးစစ်စစ်တော့ပန်းနေလေးရှုပ်ရှိုက်ဘေးနားမှာငှက်တန်လေးချက်တန်လေးနေနော်အင်းဟောဟောလေးပြန်ဆက်ကျောက်ဆံမြေဆံဒီထဲမှာအသားလိုက်ပါ။တတာ။ဘောချင်းဆက်လေလေ။မုတ်ဒီတုံးနေတော့တော့မတူ။မုတ်ဒီတုံးမဟုတ်သူကသူကရိုးရရတုံးနေသူလား။ဒီတာ။မုတ်ဒီကိုရိုးရရတုံး။ဟင်းဟင်း။မဟုတ်မတူဘာလဲမှမတူ။ရိုးရရတုံးကဒီလိုနောက်ဆုံးကသူကချို့ရိုးရရတုံးကကျော်နေနေချို့ချို့လေးပါ။ဟုတ်တယ်။သူကမချို့ဘူးလုံးဝ။ချင်းဆက်လဲစားလို့စားဖို့ရဆိုဒီစားဖြေဘောနော်ပထမဆုံးစမ်းစားကျင်တဲ့လူတွေတောင်းလို့ရှင်တယ်ဒီလိုပေါ့ဒီလိုမျိုးဆိုင်ကောင်းကောင်းလေးမှာစားကျင်တဲ့လူတွေတွေ့ရတာအိဆာလေးပြောပြမှာနော်အင်းဆိုင်နေဆိုင်ကဘယ်နှမှာရှိရလဲဆိုတာမင်းစီမလာပါဒါဘောဒီဖျားပေးနာမှာဒါမောင်းနေလေးမှာပါနော်မြေဆောင်နေမှာကိုက်ရက်ကိုက်ရက်ပဲနော်ကိုက်ရက်မှာဒါမိုနီဗီလေးဆိုတဲ့ဆိုင်လေးပေါ့နော်ဒီဆိုင်မှာသူ့ရဲ့ဆိုင်ပြင်ဆင်လေးရတယ်တော်တော်ကောင်းတယ်ချစ်စရာကောင်းတယ်ဗောနော်လုံးဝတောအုပ်လေးတဲ့ဟိုကတဘာလုံးဝတဘာဝတောအုပ်လေးတဲ့ကိုရောက်သွားတယ်လို့ပဲတစ်ပင်ပန်းမင်းလေးရတယ်ဟိုတခါမှအဲ့လိုမမြင်ဘူးမတွေ့ဘူးတဲ့အပင်လေးတွေပဲဗောနော်ငါတော့မမြင်ဘူးကတော့တိခွာပန်းတဲ့ဟုတ်လေတခါမှမမြင်ဘူးတဲ့အပင်လေးလည်းရှိတယ်ပန်းမင်းလေးလည်းရှိတယ်ချိုးပင်လေးလည်းမမြင်ဘူးတော့အရင်ကတော့အဲ့ဒီပန်းမင်းလေးရှားရဲရမှာအဲ့ဒီပန်းနံလေးကိုရှူလိုက်ဒီကရှင်ကစားစားလေးကိုစားလိုက်နေ။အော်အရင်ကစားလိုက်တယ်။ဒီလေးလာအောင်မယ်။ဘယ်တင်အောင်မို့။ဒီပန်းဖြေလို့ကောင်းတဲ့နေရာဒီတော့ဒီနေရာကြီးရတယ်။ဒီကချင်ပြည်နယ်ကိုရောက်လို့ရှင်လို့ရှင်ပေါ့နော်။ဒီမြကြီးနားကိုရောက်လို့ရှင်ဒီဆိုင်လေးကိုလာခဲ့ပေးကြပါလို့ဖိတ်ခေါ်ပါတယ်ခင်ဗျာ။ဟုတ်ပါတယ်အရင်ချစ်ဖို့ကောင်းပါတယ်။ဆိုင်ပြန်။ချစ်ဖို့ကောင်းနော်ဒီဆိုင်လေးက။嗯ก้อนจ้ะแท้บางว่าเอาละก้อนน่ะอืม
အေးရလေးဟမ်ရှိစပါအင်းနေရပါပြီဟိုနာကီဝီဆိုတာဒါဆိုရီစမူဒီဒါပေမဲ့ကီဝီဆိုတာနေပူလိုက်မယ်ဆိုဘယ်လေးကပူချစ်ဖို့ကောင်းတယ်လို့ဖြစ်ကီဝီလေးကပူမယ်ပြင်တော့မရတော့သို့ပါเอ็มเอวีอ่ะเนาะสุดแล้วครับเฮ้ยพออันนี้มันขึ้นเลยว้าวอ๋อแล้วสิเนี่ยยินเอาอีเนี่ยอ่ะลูกอืมสัตว์ลิซ่าไล่อีนี่ตอกไล่อภิเลยบ่วะถูกดิก็ม้งอ่ะเลยซ้าลูกกองน่ะสัตว์ตาสัตว์ตัวซ้าลูกกองซ้าปิ้งซ้าขึ้นเออกลัวแล้วอีนี่ตอกไล่เปลี่ยนภิเลยซ้าไล่อืมผมไม่เท่าดีไซน์มันตลอดใจนี่ด้วยใจดีไซน์เนี่ยจะฉิบกว่าอะไรมั้ยอืมทางเปลี่ยนสีนี่ตลอดใจเอาไว้ลูกไปลงอ่ะตะบาวะสั่นในสายนี่โพแจ่ใช่มั้ยตรงนั้นตลอดตะจีลงท่าในสายครับดูประกันตนะไม่ใช่อ่ะดูสายนี้อ่ะเปลี่ยนท่าได้เนี่ยดิตะบาวะถูกดิสายนี้ละในสายปูไปแล้วใจต้องคงเลยป่ะเนาะကျွန်တော်ဟိုဘယ်လိုလဲမြကြီးနာနေရန်ကုန်ပြောင်းလိုက်တာကျွန်တော်မမြန်မာသွားပြီလားဆိုတော့ကျွန်တော်ဟိုနောက်နှားရပြီပေါ့နော်ဟိုမင်းတို့ကဟိုဒီမြို့မှာသူအခြေချောက်သူစဉ်းစားနေပြီဒီဆိုင်လေးရဲ့အပြင်စင်းလေးသူသဘောကျတယ်ပေါ့နော်ကျွန်တော်ရန်ကုန်ဝဲပြန်ပါပါအဲ့မင်းရန်ကုန်ရှာခေါ်တယ်စားခြင်းလို့ဟုတ်ပါဘူးရန်ကုန်ကမိသားစုကိုရန်လွန်းလို့ซาลเลยพี่ซะชินเลยอ่ะชินมาอืมซาลุก็มัวเลยกว่าดิอม่าชินมั้ยเสียงยินดีมากเลยจะให้ทํามาดิอม่าบาบลาจัดเลย6,000เอซาลุก่อนก่อนมาเนี่ยบาตาลงนี่ไล่ยุยพี่ซาลันเอาไว้ดีกว่าตอกอย่างเนี่ยอืมไหนตอกมานี่ตัวเล็กกันนี่โหป้ายเนี่ยตอกดิมามาเชิญสิบาเชิญสิบาแกกูเนี่ยเนาะเจอน่ะกระฉิญโยอ่ะซ้าๆผิดเลยเนาะซ้าผิดเลยล่ะซ้าไปไว้เนาะไอ้เนี่ยตอกไว้สรแล้วเจอเราก็เบเนี่ยเอาตั้วให้กองเลยวะเนาะปริตเตอร์นี่ส่องจิไปบ่าวเปียเอาดิเจ้าเนี่ยไล่แค่ไปบ่าวตั้วอย่างล่ะไล่อู้แหละไล่อู้แหละลาวาไลค์เก็บอ่ะลาวูลาวาไลค์เก็บอ่ะพี่อ่ะดีมาหนีหนีแก่จริงเลยไอ้เนี่ยป้าบลูเล่นแหละมันตัวเลิกท่าอะเยเล่นแหละมาลามาลาดูละมั้ยซ้ํามาวะดูซ้ําเลยชื่อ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 ซะซะตั้วជីละมาลาหมอกฉ่ายมาลาตะกูโอ้ยะဟုတ်တယ်ไอ้ไอ้ฉ่ายมาส่งเนี่ยอ่ะมาเมจิเมจิลาๆอ๋อดิมาอุ้ย1,000เนี่ยเนาะได้บลูยောင်းน่ะเลยได้ป่ะบ้าซะ500ล่ะ
啊，啥啥哎呀，哎，啊就，顶嘛还啥啥话嘞？边下边下里也不一样啊，地点嘛。公沙高内的，都是一样的。切，都是一样的，对吧？就巴黎人的。公沙高内。什么沙里内的？东墙的。哎，也太远了。哎，莫阿拉嘎阿拉嘎啦，你听啊，哎，莫有啥了？因为咱阿爷侬专门上来弄，你来弄，阿里？叫来爷呢？阿爸，爸他爸叫来。哎，咱这叫龙。这叫龙叫，走。哎，咱边来咱拍头。边来咱拍头。我在操场来着。啊，补一点。没有补。我就想让你们不毛，哎，连麦走。嗯，高人，哎，高人，有。哎呀，哎，嗯，高来了，高了，本来咋拍到的啊？压力。你看叫你呢，现在白戏了没？青色边，青色边，嗯，都还没来地方嘛，新的这，没来的。青色边还高吗？哎，叫你。啊？叫你。叫你。叫你。哎，高没听啊？呜，王贵。嗯。都没来地方高呢。啊，对呀。那啥地搞的？啊？啥地搞？嗯。这没有啊，啥家伙？没有啊。现在不要了。嗯。啊，走嘞，走嘞，你搞呢？打哪？打。爷爷叫来。这靠左边，这还表特别啊。哦，那烤串那啥人来烤串一下不？嗯，烤串也都一样，我们收没？家里也来买点东西，还买点？哎，来接东接？接东了。嗯。接东了呢。嗯。你咋讲了？俺是咋的讲了？这交通的事，俺也不讲。几号？一两个三片，有点三片。嗯。嗯，这栋楼你讲的哈？这还的吗？嗯。我都不想买电，没心没面拿把这个输掉。我说再往那站。比电都没有。嗯，不行的。那按摩了，把来对了。嗯，真都讲了。现在都曝光了。他妈的，一些一些那个啥的，按摩按摩吧，按摩那个特别喏。不对。哎，对了，按摩又特别呢。拜的拜的。大姨，接过来。高呢？八七两米，咋不？打八枪两米。边来边来。边来打。哦，这里声音大，咕咕囡囡的。高呢？嗯。在小路上嘞。那你这光想，不要让人家抱。嗯，啊，不不，这种东西啥？这种好的，这种在，不要我拍手这种，别人啊拍手。别人啊拍手我也得抢了，这抢嘛不能顾吧，等顾吧呢。嗯，啊不能挨呀，对，算了。
ထဲ့တာကြိုက်ရအောင်အဲ့ဒီကြိုက်ရတော့ကောင်းတယ်ကျွန်တော်ပတ်စပ်ထင်ပါအဒီနေရာကျဘယ်ပဲနေရလဲကနလန်လားဒါဇေးလမ်းပါဟောဒါဇေးလမ်းပါအော်ဘာအကဒါကွေးပြည်သူအကဒါကွေးပြည်သူအကဒါကွေးရှေ့အဲ့လဲအဲ့ဒီထဲမှာဘာလို့မရလူအများကြီးတွေ့လဲဟိုဘက်မှာကြောက်ကလေးကစားတယ်ဩဟိုဘက်ကကလေးကစားကွေးဒီမှာဒီဘက်ကြောင်ဒါပေမဲ့ဒါ public နေရာပဲထင်တယ်နော်ဒီတိုင်းလာဆော့ကြလာလဲရလူအများကြီးစီဝင်ကြီးရမှာလားအဲ့ဒီအတကောင်းလားကြာကြည့်နေပြီတချင်းဝင်တော့အဲအေးအေးအစားကြီးဟောအစားကြီးဟောအော်ဘယ်ရောက်ပြီလဲရှင်းနိုင်မလဲဘယ်လာလဲ3ရောင်း5ရောင်း6ရောင်း4ရောင်းမို့4ရောင်းအေး4ရောင်းမို့6ရောင်းကမြက်များလိုက်ရစားများဘူးဘင်းချောင်းနေထည့်တာဟုတ်စားလိုက်မင်းကြိုက်ရမှာကျောင်းတော့ဗျာ၄တောင်းလေးဝ၄တောင်းအဖြစ်၄တောင်း၄တောင်းလေးဝ၄တောင်းလို့ပြောရရင်ပြင်မယ်နော်ခဏလေးပြင်ပွန်စားတာကဲအဲ့ဒါဆေးလေးရမိုက်ကဆေးဆေးဖြစ်ရပြန်မှာအဲ့ဘာမှမရအောင်မယ်ကြက်ဒီထဲမှာမားလဲနိုင်မြေပဲနော်ပြီးတော့ဟိုဟိုဟာဟိုချောင်းစားဟိုကกินလားဟုတ်လားဟိုတော့ကြော်ထားတာဟိုတော့ချောင်းလေးဟုတ်ဟောဒီမှာပြုတ်တိုင်းဟာကြီးဒီမှာရှိရယ်အားရတရင်ညွန်နေရလားပြန်တော့မသိရတယ်ကွတက်ကြည့်မလားဟိုကမီးပဲဖွင့်တာနေဆစ်ဆရာတော့ဒီအရင်ကဘယ်လိုရောင်းလာလဲ2500ခဏဝက်ကြည့်လေ2500 2500ဝက်ကြည့်လို့ရလားယူဝက်လေးဝက်တာပဲမလို့ဝက်ဝက်တာဝက်ဝက်ပလိုက်တော့နော်ငါတို့အလဲရောက်อ๋อไอ้หนูนี่ล่ะอ๋อไอ้ยายๆไม่ตีหรอกเว้ยตัวด่านี่เนี่ยทีโลไล่ลงนะงาบ่าลงนี่หรออะล่ะแล้วกูจุดงายยุงนี่อ่ะงายยุงนี่เอามาลงนี่อะล่ะป่ะเอ้ไอ้หนูโอเคโปรไม้นี่พี่ล่ะก้าวไล่ล่ะก้าวล่ะไม่อุตส่าห์จะตลอดก้าวไงงาอุตส่าห์ตลอดหัวขึ้นมาป่ะตลอดหัวขึ้นมาကောင်းလေဘလိုဘလိုဘလိုတက်ဒီလိုလားနောက်ဘောထည့်ပြီးသွားပြီတော်တော် cute ဘာ cute လဲတိလားဘာ cute လဲတော့မသိရှစ်ဆရာနေနော်ဟာငါတော့ဓာတ်ပုံလေးရိုက်ပြီးပါလားဟမ်ပေးဒီရမီးပွင့်အောင်ပါဟုတ်လားပွင့်တယ်ပွင့်လာတာမိန်နေရပွင့်လာဒါပွင့်တယ်နော်ဒီမှာလေးဒီလောက်ပဲရောပေးဟောဒါပဲပေးနေပြီရောခိုင်းနေအဲ့ဒါပေးအချောင်းလေးထုတ်လိုက်အောင်အဲ့မှာကြားကြချောင်းလေးထုတ်လိုက်အမ်ရိုးလေးပူပူဘာထားလဲပေါ့ဘာလဲဘာကောင်လေးလေဘာလဲရုံရုံကဘလို့ပါလဲဟိုဟဲ့ဟုတ်လေရုံကဘလို့ပါလဲဟွာကင်မရာကိုအော်ပြမယ်လေရုံကဘလို့ပါလဲရုံဘလို့ပါလဲငါအော်ပြမယ်လေငါအော်နေရမသိဘူးလားရုံဘလို့ပါလဲ1 2 3 wow ဟုတ်လေလွယ်ရည်ပြန်အောင်နောက်ပြန်ရည်ပြန်1 2 3 ရှက်လို့မသိတက်တိုးတွေပါကွာ1 2 3ကဲမေကောင်းတယ်ဓာတ်ကြီးရည်တော့ဓာတ်ရည်ရှက်ချင်ညော့မင်းလည်းငါရည်ပြန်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 ဓာတ်လိုက်တာကွာကျောရည်ပြန်ပုံနေကျဲဟုတ်ပါမင်းငင်းမမနေရတော့မင်းရည်ကြည့်တယ်မင်းရည်ကြည့်တယ်မင်းရိုက်ကြည့်လိုက်ဆရာကြီးကျတော့ရိုက်ပြပုံလေရှစ်ဆရာကောင်းလေကြည့်လိုက်ရိုက်ကြည့်လိုက်အောင်ဟုတ်ရိုက်ရပြ1 2 3 1
do three. 来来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 来
နဲ့ပတ်ရှောက်ကြည့်ရှောက်ပတ်ကြည့်အောင်ဆုံးတစ်ခုဝယ်မှာလားတစ်ခုဝယ်လိုက်မယ်တစ်ခုဝယ်လိုက်မယ်နော်တစ်ခုယူလိုက်မယ်မလျှော့တော့ဘူးလားကြီးတင်မှာတစ်ခုအတူအတူပဲဆိုတော့လေတယောက်တည်းတက်လို့ရတယ်တော့အာမဲဥစ္စာကြီးတယ်မဲဥစ္စာကြီးပိုလင်းတယ်ဒါဒါယူလိုက်မယ်2500နော်ကဲ2500ထုတ်မလျှော့တော့ဘူးလားမထုတ်လေအခုနလူတဲထည့်နိုင်တယ်ကြောက်ကြအောင်တော်တချာအိုက်ဒါပါရုပ်ရေပွဲရေပွဲချက်ဆရာတော့ကြည့်ရင်ငါကတော့တေးရောက်လောက်ပြီးအေးဒီရုပ်ကတိတ်မမြင်ဘူးဟောမရရှေ့ဘင်းကြီးထောင်နေပြီဟောမရဟိုမှာပညာလေးရောငါကတော့ခဏပေးတယ်ဒါဘယ်လောက်လဲအကောင်2000 2000ဒီလိုနဲ့ချက်ဖို့ပေါ့ဆိုရင်လက်ထောင်ကျိုးလိုချင်ရောပြဿနာမရှိတော့ဝဲပါဘူးဟုတ်ကဲ့ပါဒီလိုနဲ့တော်တော်ချက်ဖို့ပေါ့နော်ဟုတ်တယ်မလားဟာဒီပဲလေးလိုက်မြကြီးကနည်းနည်းတော့ဝါနေညပိုင်းလေးတော့အေးရနော်နည်းလေပဲလေမဆိုးမနေ့ပိုင်းလေးအေးပါလေမနေ့ပိုင်းလေးညနေပိုင်းဆိုတော့ねသူကမျိုးလေးမျိုးရဲ့အုံနေပြီလေကားကားလမ်းမှာဟုတ်တယ်ဟုတ်တယ်ကျောင်းအဲဆောင်နေတယ်တရားလာမှာစွိုင်းစီးနေတယ်အဲမအဲဆောင်နေတယ်ဒီဘက်မှာ street ဘယ်လိုပြောရမလဲ street bicycle လို့ပြောရမှာအဲ့လိုမျိုး step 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 ဝိုင်းနေရှိရောဒါဒီမြေကြီးနဲ့ကာရှာပေါ့နော်အော်ရှိုးလိုက်ရှိုးလိုက်ရှိုးလိုက်ဘင်းထောက်ရှိုးလိုက်လေလားအော်မကလေးလေးအော်ဟောကျောင်းငယ်ငယ်တုန်းကလည်းအဲ့လိုမျိုးစီးတတ်တယ်ဗျာဒါပေမဲ့သိတယ်မလားဒါတွေကတော့ကျောလောက်တော့ပဲကျောင်းလဲအဲ့မှာမတည့်တည့်အဲ့ဘိန်းနေထောင်နေပြီအေးဟောမမကျော်အေးလဲတော့မေးအော်ရောအဲဟိုဘက်ကစပိန်မျိုးလေးတော်မိုက်နော်အေးအော်တိုက်ရင်ဘိန်းမျိုးကော့တော့နော်ထောင်လာမိုက်တယ်အေးငါတော့ကတော့ထောင်ဟုတ်ဘူးမေးငါငယ်တော့ကငါမင်းကိုမပြောရသေးရဲ့ရှိရွာငါငယ်တော့ကအဲ့စပိန်စီးဘူးလေစတန်စတန်နေလို့ဘူးပဲကွာအဲ့တော့ဘာဖြစ်လဲဒီဒီကကလေးတော့ပဲရှိတယ်လှုပ်ပြလေအဲ့ဒါလှုပ်ပြလိုက်ငါငါလေဟာစပိန်တော့ငါပြရမယ်မင်းလှုပ်ပြလားတော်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 တောင်းကြလိုက်တော့ငါလှုပ်ပြရတယ်နော်အရှာတော့မယုံတော့ကျွန်တော်တော့ဆိုင်းကားပြရှာရတကယ်ရှာတကယ်ရှာဖျောက်သွားရည်လဲမသိဘူးတကယ်ရှာမှဆိုကြည့်အောင်မလုပ်နိုင်ဘူးဖျောက်သွားရည်လဲမနေကုန်ကြောက်တကယ်ရှာလေဒီမှာရိုက်နေတယ်စပိန်ကပျောက်သွားပြီစပိန်နေကုန်ပျောက်သွားပြီမင်းစီးမှဆိုလို့လားမသိဘူးမဟုတ်တကယ်နောက်တော့စပိန်ကဘယ်သူမှမရှိတော့ဟုတ်ဒီ challenge ရောင်းနေကိုကျွန်တော် bonus အနေနဲ့ကျွန်တော်အဲစပိန်စီးတာလေးကိုကျွန်တော်ရန်ကုန်ရောက်ရင်ဒါရိုက်ပြအဲ့ညမှာပြိတ္တာကြီးကျွန်တော်အရင်လေးစားအောင်ပဲကွာ။မလေး။တကယ်ရုံနဲ့မရုံနဲ့တကယ်မချပြရသေးရအများကြီး။ငါပြည့်လို့စပိန်တော်ပြတ်သွားအောင်မရုံနဲ့။တကယ်မချပြရသေးရအများကြီး။မကြီးမကြီး။ဟိုစပိန်နေမလို့ရှယ်ပဲ။ဟုတ်လမ်းဆက်လျှောက်ကြပါစောရင်းကြောင်းနေတော့ကြာတယ်ဟုတ်တယ်ကဲသွားလိုက်အောင်ပဲရဲမင်းပြန်လှလိုက်ရတို့လည်းအကြောင်းဝဲအဲလေလေပါလေဟုတ်ပါမှာမြစ်ကမ်းမယ်ဟိုဘက်ကမြစ်ကမ်းဟုတ်တယ်ဒါကမ်းတာလေကွာဟဲ့လေအော်ဒီမိုင်းရောမင်းလေးချိန်ကတော့လောက်လို့ရဟုတ်တယ်လာလာဘရိုလာလာလာတို့ဘောကောက်တွေလောက်ကြမလားလာလာပြေးလို့မလားညောမရှောက်ဘူးကြမင်းကလည်းရှိုးလိုက်အောင်ဒါဘာလောက်ရလဲမသိဘူးဒါဘာလောက်ရလဲမသိဒါဘာလောက်ရလဲဒါဘာလောက်ရလဲဒါဘာလောက်ရလဲခိုးလာလားဟာလာအဲ့မသိဟိုအဲ့ဒါကလေးပါဒါဟုတ်ဒါဟုတ်ခိုးမင်းမိလား
米油，空气，米油，空气，米空气。啊，搞来吃亏啊！哦，空气，空，都啊，都离空的。哦，俺买的呢，我。哈，哇，别过来。好，一多米油，多米也叫米油。是。对了，对了。哎。都要维修，要维修，要维修。阿伟，阿伟，阿伟，好的啊，好的哦，好的，你这个呀。咩嘞？哎，没钱没收给。那就真的是我，那就真的是我，就我那底下那个是你们。冇冇冇冇得，空气空气有嘞。哎，冇那么，听嘛，一听嘛，不都冇。你他妈的，没别的，没回家嘞，哈哈哈哈哈，这个怎么用？我那点小，没没家嘞，我以为谁干了个，抠，我他妈的，抠完就掉嘞，抠，哎，打回来，啥子干了别来，就要别用你了，零，啊，七幺五大一，七，五幺，四。Yes， 还来抢嘞没不咯？那都抢完还修呢你？销售，大家看那里拿了？打白了没有？他们哎，皮稳了没有？没，不空不空。打？不空的嘞？喏，不空不空。哦，打不空的嘞？没好了，没好了。都都说你啊，打奥巴，打奥巴你懂了？好的好的，啊好。哎，哪来的打白鞋？刚梦见了。喂喂，哎，家里也不发漏，发发电嘛。多点嘛。好，我来嘛说了，不不漏一少家的那么的。丢？啊？丢掉不漏了。真假的哦？丢掉。打了金毛毛了。哦。打来阿叔了。来，叫叫俺们干嘛？干嘛过一桌？来阿叔来。嘿嘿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 嘿不好打哇！懂没？俺那么好老。好的，第六栏我就按摩。哎，俺那现在。小姐，啊，七十块。喏。好的，好的。我哄你。大家，大家要标我光了。嘿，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 嘿。嘿，给没？阿拉也送你了，我都变不嘞，走。我用格里利亚上啊，啊，啥子？雷山辣椒油，格里利亚在送一下。哎，台湾辣椒高呢。对，江湖的啊，江湖年年啊，但年纪也不那嘛，喏，但比都阿拉在关路来考嘞，不？好的。今年嘞，不？今年嘞，我本是拉来的六百七片的，阿个在拉来的六百七片，哎，但伢们两拉少点六百片。好的。今年嘞，伢人真多。这种嘛，毛皮的比，本皮都高呢，今年嘞，不？好吧嘞。哦，江湖今年嘞嘛，但干那比那不？零零年嘞的看没有？江湖今年办了有，就。对，起码呗，像那种酒啊，看没？好吧，看啊。老年嘛，就得吃点像你时间里边，就那老年人多用嘞，不用用生活当中搞那个，背得了，电视不用嘞，是吧？哦，再来比哦，上几比较吧？对啊，开罗，哇，two three， 再吃点像你，耶！